มากาดีซาไลตาวไลไปบ่เนาะหอบพี่อันลูกกาดีเตอะอะกาวอันนี่ติ่มบี้อ่ะหาดิชินติ่มบี้หอบเฮ้ยบ่ว่าไลบ่ล่ะฮล่ะถ้าไม่ซาอ่ะเว้ยมาอะหลูမျိုးบ่ดิจิงแกแลไม่ลุผิดบ่หอบไอ้นี้เนี่ยสอไอ้วาทนาบาร์หาอกุสุเตตีลาดิเอดิตบายอัญญาวาทนาบาร์ไอ้หาปูบิ้วเลลาดิ YouTube นี่จีเยบิ้ว YouTube มาบะหลูမျိုးลุเตบ่เนาะอินฟลูเอนเซอร์บะหลูမျိုးลุชายสออะดิปูเลลาผิดเตอะซะซะจีดิဟိုဖြစ်တဲ့တလားဆိုလို့ရှင်မနေတတ်ဘူးဗောနော်အိမ်မှာပဲနေရဒါပေမဲ့နည်းနည်းနေရကြလာတော့အပြင်းထူကအပြင်းသိမ့်မထွက်ချင်တော့ဗောနော်ဒါပေမဲ့အဲ့ဒီ memories လေးပြန်တက်လာတဲ့ခါကြလို့ရှင်အဲ့လိုအလုပ်ပြန်လုပ်ချင်တယ်ဟုတ်ခီးသွားဟုတ်လေခီးရတော့သွားချင်တယ်ဒါပေမဲ့ဒီဟာမဖြစ်ခင်တဲတော့ဒီ2လ3လတောက်လျှောက်ခီးသွားထားတော့နည်းနည်းတက်တာပြောရမှာမသိအခုကာလမှာနည်းနည်းနေတာထိုင်တာရှိရဟုတ်အမော်ဘီချမ်းကြတော့ဖေဖေကပထမတော့အတိုင်းပြစ်ထားမလုပ်ဖြစ်ဘူးဒါပေမဲ့အခုဒီဟာမှာသူလည်းပြင်းတော့ဒီမော်ဘီချမ်းကိုလောရင်းလောရင်းနေပါတော့ဖေဖေကနှစ်ရက်ရောက်တယ်ဒါပေမဲ့တဲတော့ခဏခဏမသွားဘူးအရန်ပူသေးတော့လေအရန်အသားမဲလို့ဆိုပြီးတော့မလိုက်သွားကြအောင်အော်အဲ့ဒီချမ်းကဟိုအရင်ကအဖိုးချက်အဖိုးရှိတဲ့စိုက်တာဆိုတော့အဖိုးကကြတော့ဒီကျွဲကောရောမလာကာရောစိုက်တယ်ဒါပေမဲ့ဟိုတော်တော်အဖိုးဆုံးပြီးနောက်ပိုင်းဘာမှမလုပ်ဖြစ်တော့မြေတွေကမကောင်းတော့အခုအစကနေအကုန်ပြောပြန်တူးပြီးတော့ပြန်စိုက်နေကြတယ်ပေါ့နော်တဲဒီစပယ်ရဲပြီးလို့ရှိရင်ဒီအပင်ကြီးရေပေါ့နော်ဖေဖေကစိုက်မယ်ပေါ့နော်ဟုတ်ဟုတ်တယ်အခုကအဲ့မှာကဟိုရိုးရိုးဟိုအဲ့ဒီခြံမဆောင်ပြီးရဲ့ဦးလေးနဲ့အတော်နေဖို့ပဲရှိတာအိမ်ကဒါပေမဲ့အခုကျတော့သွားလို့ရှိရင်မိသားစုကောင်းကောင်းနေလို့ရအောင်ပြန်ဆောင်မယ်ပေါ့နော်အိမ်နေပါတယ်ဟုတ်အဲ့ကြိုက်တယ်ဟိုအေးချင်းချင်းလေးပေါ့နော်ဒီတဲရခြံကစောက်ဝင်သွားပြီဆိုတာနဲ့လမ်းမဟိုကအရန်အပင်နေနဲ့ရမ်းတာရတယ်ဟုတ်အဲ့လောလောဆယ်တော့အဲ့လိုမျိုးကြီးမတွေးသေးဘူးဒါပေမဲ့ဖေဖေတို့ကြီးရတော့ဖေဖေတို့ကတော့တက်ကြီးလာတော့ပို့ပြီးတော့ဒီချမ်းမှာပို့ပြီးတော့အတာအတာရယ်ပေါ့နော်တက်နှစ်ကျော်ပါပြီပေါ့နော်ရွှေချိုလည်းပြီးပြီဆိုတော့ဟုတ်အဲ့ဒီရွှေချိုပြီးခါစားဆိုလို့ရှိရင်တဲကြတဲ့ဒီပုံမှန်တာမန်ဘွားကနေဝုန်းဆိုပြီးတော့အဲ့လိုမျိုးလူတိသွားအမှန်တကယ်ဆိုလို့ရှိရင်ဟို page ဆိုလို့ရှိရင်တဲ account ဆိုလို့ရှိရင် follower အရန်တက်သွားတယ်ဝုန်းတိုင်းဆိုတော့ဘာမှမသိဘူးဒါပေမဲ့တကယ်တမ်းတန်စစားကြည့်ခါမှာဒီအနုပညာအလုပ်ကိုကိုကိုအနုပညာရှင်ဆိုပြီးတော့တဲမတတ်မှတ်ဘူးဘာဖြစ်လို့ဆိုတော့အာမိခွန်းနဲ့မိတာတို့ဘာလို့ကြားလို့ရှင်လဲတဲကုတ်တဲ influencer လို့ပဲတဲကုတ်တဲဖြေတယ်ဘာဖြစ်လို့ဆိုတော့ဟိုအနုပညာနဲ့ပတ်သက်ပြီးကိုမှထဲထဲဝင်ဝင်လောက်ထားမှရှိသေးဘူးအဲ့တော့တဲကြော်ညာရရအောင်မယ်အများကြီးပေါ့နော်စူးစမ်းရအောင်မယ်အာအိတ်ဟိုက်တော့အခုအစကနေပြောပြဒီနှစ်လ3လအတွင်းမှာပေါ့နော်ကိုကိုတုံတက်မိရဲ့အဲ့တော့ပို့ပြီးတော့စူးစမ်းရပေါ့နော်ဟုတ်မမေကကြတော့တခုဆိုရင်အရန်ပြတ်သားရပေါ့နော်တဲကြတော့အဲ့လိုမပြောအဲ့နောက်ပိုင်းဆိုလို့ရှိရင်ပိုဟွာဖြစ်တယ်ဟိုကိုကမှန်နေတော့မှပဲပြန်ပြောချင်တော့ဟိုဘက်ကပြန်ခွန်းတော့ပြန်မဲ့ဟာကြီးတို့မဖြေရှင်းချင်တော့ဟောဟိုပြီးတော့စကားပုံမပြောတတ်တာကိုကမှန်မှန်နေတော့မှပဲလိုက်ပြောနေစကားတွေတစ်ဖက်ကပြောတဲ့ဟာကြောင့်ကိုအထင်လွဲခံရတယ်ဖြေရှင်းနေတော့ကိုကဒီတိုင်းနေလိုက်တယ်တစ်ချိန်တိလာမှာပဲပေါ့နော်ဘသူကပါဆိုတာအဲ့လိုဆိုတော့ဟိုတိတ်ပြီးတော့လေမဖြေရှင်းချင်တော့အရင်ဟုတ်တယ်အဲ့လိုကိုဟိုမကောင်းမြင်နေတဲ့သူကတော့မြင်မှာပဲအဲ့ဒီကလေးအရင်မပြောပြချင်တော့ပြီးတော့မှကိုယ့်ရဲ့လောက်ရက်တည်းကတိလာလိမ့်မယ်ပေါ့နော်ဟုတ်အဲ့လိုမျိုးတော့မရှိဘူးဒါတဲပါတဲဆုံးဖြတ်တဲ့ပုံမှာမေတို့အတိပေးရပါတော့အဲ့လိုပဲရှိဟုတ်အခုကတဲကဒီအဝေးတင်ရလဲဒီအမှန်တကယ်ဆိုဖိုင်နယ်ရောက်ပြီအာဒါမဲ့အခု9လပိုင်းပြန်ဖွင့်မဲ့ဟာကိုပိတ်ထားရဲ့ဒီ10လပိုင်းဆိုလို့လည်းပြောရဲဒါမဲ့ဒီတစ်နှစ်လုံးနားမယ်လဲပြောရဲဆိုဘာမှမသိသေးဘူးပေါ့နော်ဟုတ်ဒီကိုဗစ်ကာလဆက်စားခြင်းကတော့ပြင်းတာပေါ့နော်ဘာမှလဲလောက်ရှာမရှိဘူးဆိုပြီးဒါမဲ့နောက်ပိုင်းကျလေလိုပဲဘောဟိုလေးလာကြရေးရှယ်လေးလာပါညာလဲဆိုတော့အဲ့လိုမျိုးရောမရှိတော့ဘူးခင်းချက်တာကနောက်ပိုင်းတော့မချက်တတ်တာအဲ့လိုမရှိဘူးမဟုတ်ဘူးအဲ့လိုဒါမှဆန်ဒွိချ်တို့ပါတို့အဲ့လိုဘောတော့အလွယ်လောက်လို့ရမယ့်ဟာလေးတော့လောက်တတ်ပါအဲ့ဒီမှာအတော်ချက်တာမင်းလည်းမချက်ဘူးမင်းလည်းမချက်ဒါမှမင်းချက်ရင်ကောင်းတယ်မင်းမချက်တာထုတ်မသုံးတာအဲ့ဒါကြောင့်အဲ့လိုဘယ်လိုပြောမလဲချက်ချင်တယ်ဒါပေမဲ့အဲ့လိုမျိုးမချက်တတ်တော့လေးအဲ့လိုမဆန်းဘူးတခါမှာအဲမြန်မြန်ပေါ့နော်ဒီဟာကြီးပြီးပြောအလုပ်တင်ပြန်လောက်ချင်ပြီပါနော်ဟုတ်အားလုံးပဲပေါ့နော်ဒီကလာကြီးပြီးသွားတဲ့ခါကျရင်ပြန်ပြီးတော့စုံပြီးတော့အလုပ်တွေပြန်လုပ်ချင်ပါတယ်လို့အားလုံးကျေးဇူးတင်ပါတယ်လို့ဟုတ်